ကျွန်တော်ကတော့ဒီဆွေးနွေးကြည့်တာပေါ့နော်ဒီဘာသာရေးပြဿနာမဖြစ်သေးဘူးဒီမိုးမြင့်ကြီးတို့ကအခုလုံးနေနိုင်ငံသားနိုင်ငံသားစိတ်ပြဘာသာနဲ့မသက်ဆိုင်ကျွန်တော်လည်းအဲ့ဒါတော့အများကြီးဆွေးနွေးကြည့်တယ်အခုဒီလူလူရဲ့အတန်ကိုကျွန်တော်ဒီနေရာမှာကျွန်တော်သတင်းသမားတယောက်အနေနဲ့ရှင်းလင်းပြ ဒီမှာကျွန်တော်မိတ်ဆွေကြီးမေးသွားတဲ့မေကိုနဲ့ဟိုဘာပေါ့လေဟိုအထင်မြင်လွဲစရာလေးတွေပြောပြပြလေးနော်ဘုရားရှင်ရုံထဲမှာအတွင်းမြောက်ထိုင်နေသည်အဲ့ဒီအတွဲစီမွတ်စလင်ဖြစ်ပါသည်ခင်ဗျားပြောလို့သိလေကလားရုပ်ပေါ့လို့သိတယ်နော်အဲ့တော့ကလားရုပ်ပေါ့ဗန်ကလားရင်းဒီမွတ်စလင်မဟုတ်မွတ်စလင်နိုင်ငံကလားမဟုတ်ဘူးနော်ကလားဆိုတဲ့လူမျိုးလည်းကဘာမှမရှိဘူးနော်အဲ့တော့ဒီအိန္ဒိယရဲ
and I no, a good not go. Ain't no good any amanda baby, ain't no two brother to the Muslim Pepadisura. He put it, Pepa, you come a train a pin with Chibi door, a Muslimella, the Hadabin. But I go where they do last or how they sensible, Lua Bale. ตัวเราไต่มันมีบุรุษบ่ครับอะหมายว่ามันมีมีดาแล้วล่ะสมมุติถ้าโหเปล่าๆบ่ครับบ่สมมุติถ้าป่วยแล้วมันมาเลยมาเลยจะได้กันเออดิโลชิบาเลยดูเดียวก็ 세야피루ခေါ်ထမထိုင်းနေတဲ့ဘုမအုံမောင်ကိုဖာရတဲ့90%ကျော်ရှိတဲ့ကျောင်းစီအတူလာကတော့လေကျောင်းသားနေအများကြီးရှိတယ်အဲ့တော့ကမ္ဘာမကြီးကိုစေတဲ့ဘုမမုစလင်ဟာဘုမပြည်မှာညာနှုံးပြည့်ရှိပါတယ်လို့ကျွန်တော်အဲ့လိုပြောခြင်းပါတယ်ဘာကြောင့်လဲဘုမပြည်သူတို့ပြည်ဂျမန်နိုင်ငံပြည်တို့နိုင်ငံဘုမစကားတွေတို့စကားဘုမပြည်ကိုတို့ချစ်သည်ဆိုတာဟာကျွန်တော်တို့ပြောခဲ့တဲ့စကားပေါ့နော်ဆရာကြီး
bentaloo dunyo ma na makwai ja bane petrol diesel so bentaloo racket da dia ko amyo so na ko che ya le nei so be sit ko thun bi da ga myanmar muslim gao gao ni u ra lat ba no a lo myanmar muslim dai sait cha ba di ma u da ye aso omnin di phit sei ma omnin di phit sei no tu lo khu ma pyu le tani ya ma ko lo twa so ja me no a lo so ba de no dai ye di a ka la le ma si yo le a phwe ja organizer di u tu lo wa tu u twa bi do usan ya bi lo lo ma ya bu a lo सुजा चाहिए जनों तो नहीं हमारे दूसरों पे में नो आरों से क्या हुआ तमाम संख्या बारे ना कच्चे का तागा अपना प्योर है अलग गबाम ची दी नहीं ना लोट ची सूर्य का माँ सियाले में गुस्सा सी मुने ने तागा डा इंडिया से हटिया लो मिये नी में सियार में मामू से ऐसे पे अते में माँ भी प्योर न्यू न्यू � เนเรกาดีเนที่อังกูเล่เวขอเลยเออตาเทนโดนารุดีบาดามุสลิมยานี่เนี่ยนายงานโลตะชิงโซเรเนี่ยมามัดตะยะพี่รออยู่ดีไม่เป็นรู้สรแล้วว่าไม่รู้เปล่าจนเราปีกระเอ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 เ
ဒီမှာကဘုရားဘာသာလူတွေရဲ့အနေစုဖြစ်နေတယ်ဟုတ်အပြစ်မဲ့တဲ့လူတွေဖြစ်တယ်အဲ့ဒါကြောင့်မင်းတို့ကလုံးဝလုံးခွင့်မရှိဘူးကျွန်တော်ထောင်နဲ့တောင်းနဲ့ခြေနဲ့ပြိတ္တကိုပြောခဲ့တဲ့ဇာတ်ပဲအဲ့ဒီအနေကအဲ့ဒီတရားဟောပွဲအပြီးမှာမွတ်စလင်တွေအားလုံးနိုင်ငံတော်တချင်းကိုမတ်တပ်ရပ်ပြီးတော့ဆရာအပါဝင်ဆရာကိုမြင့်တဲ့လည်းပါတယ်ကျွန်တော်လည်းပါတယ်ကျွန်တော်ကိုယ်တိုင
ည်းပဲအားလုံးကျွန်တော်တို့အဲနိုင်ငံတော်တဲ့ချင်းကိုမတက်ရပြီအင်တန်တယုတ်တဲ့ချစ်ခင်စိတ်နဲ့ကြည်ညိုစိတ်နဲ့ဆိုခဲ့တယ်ဆိုတဲ့အကြောင်းသားကိုပြောချလိုပါတယ်
အဲ့ဒီမလေးရှားရတယ်အဲ့ဒီမလေးရှားမှာသူတို့ဧပြီလ9ရက်နော်အဲ့ဒီမလေးရှားမှာသူတို့ဧပြီလ9ရက်နော်အဲ့ဒီမလေးရှားမှာသူတို့ဧပြီလ19ရက်နေပေါ့21ရက်နေ့ဒီပေါင်း1500ကျော်1500လောက်တက်ပါငါပြီးတဲ့အခါမှာအားလုံးပြီးသွားတဲ့အခါမှာတမီတင်ရက်ဆက်ဒါပေမဲ့ဒါကဆရာတို့ဆိုတာကငါတို့ဒီမြန်မာနိုင်ငံသားဖြစ်မြန်မာပြည်မှာတက်ဆာရှိရတယ်ဒါကျွန်တော်တို့မြတ်ကိုယ်တိုင်တင်ရဲ့ဟုတ်
ဘာသာရေးယုံကြည်ချက်ရဲ့အစိတ်ပဲဖြစ်တယ်လို့တမန်တော်မြတ်ကသင်ပေးတယ်ဒါကြောင့်ဆရာကြီးဦးရဆာလည်းဒီလိုပဲဓာတုပြေဓာတုမြေလို့မဆိုတဲ့သူကဒုက္ခနာကိုယ်ထဲမှာဝိညာဉ်မရှိတဲ့သူနဲ့အတူတူပဲလို့ပြောတယ်ဒါကြောင့်ဆရာတို့မြေမောင်မစတင်နေရာတိုင်းပြည်ချက်တယ်လူမျိုးချက်တယ်ဘာသာစကားချက်တယ်နော်အဲ့ဒီအတွက်လည်းအများအားလည်းရှိဒါပေမဲ့တအားလုံးတစ်ခုတားဖို့ပြောပါနော်အခုဒါခံစားချက်တွေပြောတဲ့အတွက်အထူးကျေးဇူးတင်တယ်ဆရာတို့ခံစားချက်တွေတစ်ခုပါပါလို့ဆိုအဲ့ဒီလိုဒီဗီဒီယိုဟာဒီနေ့ online မှာအကုန်ကြည့်လို့ရတယ်နော်ဒီမှာ media တို့ပါတို့အခွေ YouTube မှာလည်းရှိကျွန်တော်၃ပါးတရားဟောတဲ့ကိစ္စပြီးတဲ့အခါမှာအားလုံးကနိုင်ငံတော်အလံကိုလေးပြုတ်ပြီးတော့အခမ်းအနားရုပ်သိမ်းသွားတဲ့ကိစ္စဒါပေမဲ့စတားတို့ဘက်ကနည်းနည်းလေးထိမ့်သိမ့်ပေးပါဆရာတို့ကတကယ်ကိုတန်းပြီးတဲ့လူမျိုးကိုချစ်စိတ်နဲ့တော့တခါတည်းမျက်ရည်ကျလို့နေပါကိုခံစားနေရတဲ့အဲ့ဒီအချိန်မှာဒီမှာလေးဖြစ်နေတဲ့ကိစ္စဒါကိုမျက်ရည်ကျပြီးဆရာတို့ဆိုတယ်နိုင်ငံတော်အလံဒါပေမဲ့အောက်ကနေကွန်မန့်တွေတက်လာတဲ့ခါကျတော့မင်းတို့ကတန်ရလုတ်ကြစားမှာပေါ့မင်းတို့နဲ့နိုင်ငံတော်နဲ့အလားနဲ့ဘာဆိုင်လဲဒီလိုဟာမျိုးတွေအများကြီးရှိဒါတွေက misunderstanding တွေနော်ဒါလေးတွေကိုလည်းသားတို့ဘက်ကထိန်းသိမ်းပြီးကိုနော်အမမစနေရဒီလိုကိုဟူဒီလိုတိုင်းပြီးကိုချစ်တယ်ဒါလေးကိုလည်း why maybe ဒီမီဒီယာတွေကထိန်းသိမ်းပြီးကိုပြုလုပ်တယ်ခင်ဗျI'm gonna make you mine.